ပြင်ဦးလွင်မြို့ကနေဒေသခံအများအပြားစွန့်ခွာလာတာကြောင့်ပြင်ဦးလွင်မန္တလေးကားလမ်းမပေါ်မှာကားတွေပိတ်နေတာကိုဩဂုတ်လ10ရက်နေ့ကမြင်တွေ့ရတာပါစစ်တပ်ကတူတွေအခြေဆိုင်ရာမန္တလေးတိုင်းကမင်းမြို့ခေါ်ပြင်ဦးလွင်မှာစစ်ကောင်စီတပ်တွေတိုးချဲ့တက်ဆွဲလာပြီးတဲ့နောက်စစ်ဖြစ်လာနိုင်တဲ့အရေးအယောင်တွေကြောင့်မြို့ကန်တချို့မန္တလေးဘက်ကိုထွက်ပြေးတင်းရှောင်လာကြပါတယ်စစ်ကောင်စီတပ်တွေဟာဩဂုတ်လ9ရက်မနက်ကပြင်ဦးလွင်မြို့နယ်ကရတနာပုံစိုက်ဘာစီးတီးတက်ကတူမှာဝင်ရောက်တက်ဆွဲခဲ့ပြီးအဲ့ဒီနေရာဟာမန္တလေးမြို့ကိုအပေါ်စီးကနေမြင်ရပြီးစစ်ရေးရာအသားစီးနေရာရဖို့စစ်တပ်ကဝင်ရောက်ထိုင်ချလိုက်တာဖြစ်နိုင်တယ်လို့ပြည်ဦးလွင်မြို့ကနေကပြောပါရယ်ပြည်ဦးလွင်နဲ့အနီးဆုံးနောင်ချုံမြို့ကို TNL ကသိမ်းပိုက်ထားပြီးပြည်ဦးလွင်နဲ့မန္တလေးကကပသိမ်ကြီးမြို့နယ်ကိုအမျိုးသားညီညွတ်ရေးအစိုးရရဲ့ PDF တပ်တွေကဝင်တိုက်နေပါရယ်အဲ့ဒီအချိန်မှာစစ်ငွေတန်းလာတဲ့ပြီးခဲ့တဲ့လအနေငယ်တွေကစစ်ကောင်စီကလုံခြုံရေးတင်းကျပ်ထားပြီးအခုတပ်ပြီးနေရာတချို့မှာတိုးပြီးတက်ဆွဲကစစ်ရေးပြင်ဆင်မှုတွေလှုပ်လာတာကြောင့်ဒေသခံတွေစိုးရင်ကထွက်ပြေးတင်းရှောင်နေကြရတာပါဒီကနေ့လူမှုကွန်ရက်မှာပြန်နေလာတဲ့ရုပ်သံမှတ်တမ်းတစ်ခုမှာလည်းပြင်ဦးလင်မြို့ကနေမန္တလေးမြို့ကိုကားစီးရာနဲ့ချီပြီးဆင်းလာတာကြောင့်လမ်းပိတ်ဆို့မှုတွေဖြစ်နေတာကိုတွေ့ရပါတယ်ပြင်ဦးလင်ကလက်ရှိအခြေအနေတွေကိုမြို့ကန်အမျိုးသားတို့ပြောပြတာကမနေ့ကညနေပိုင်းမှာပေါ့နော်ညနေပိုင်းမှာတချို့ကလည်းအဲ့လိုပေါ့ဒီရဲ့ချက်ချင်းကိုပဲအဲ့လိုဟိုတန်းနိုင်ကြလို့ပေါ့သူတို့ကကားနဲ့မီတာစုစုလည်းမီတာစုတွေအဲ့လိုပေါ့ကလေးဆိုလည်းကလေးတွေပေါ့သူတို့အဲ့လိုအရင်ပို့ပြီးမှပစ္စည်းတွေအားကြီးမှလူတွေရင်ဆင်းပေါ့ပြီးကြမှပစ္စည်းတွေကိုတပြတ်ပေါ့လိုနိုင်ငံရည်နဲ့တင်မယ်ပေါ့အဲ့လိုကြီးရှောင်းလာကြရတယ်လူများတယ်မင်းရေနာဘုံစိုက်ဘာစီးတီးကြောင့်အပြီးကြတော့အဲ့နာလေးရလည်း view ကောင်းတယ်ဒီမန်လေးဆိုရင်တို့ကများများလမ်းမြင်ရပေါ့လို့တောင်းနေပါတယ်အရင်တော့လို့ပါလို့အဲ့လိုတေးကြာကြီးနေနေရတဲ့အပေါ်ကြီးကနေကြာနေနေရတဲ့အနေထားတော့ရှိရပေါ့သူတို့အဲအခုတက်ဆွလာတဲ့နေရာရဟတ်ရဟတ်ရင်တို့လက်နဲ့ကြည့်လို့ပါလို့အမှတင်ပြီးတော့သူအသုံးပြုလို့ရတယ်ပါလို့အနေထားတော့ရှိတဲ့နေရာကြီးကစစ်တပ်ကရန်နာဘုံစိုက်ဘာစီးတီးတက်ကတော့မှတက်ဆွဲပြီးတဲ့နောက်အနီနာကပြင်စာ3000ကြောက်ဖြာတို့အစရှိတဲ့ရွာတွေကဒေသခံတွေစိုးရိမ်နေကြရတယ်လို့လည်းဒေသခံတွေကပြောပါတယ်ဒေသခံတွေရဲ့ဆိုရပြင်းဦးလေးမြို့မှာစစ်တပ်မိသားစုတချို့လည်းပစ္စည်းတွေတဲပြီးတော့စတင်ပြောင်းရွှေ့နေကြပြီးကိုပိုင်ကားရှိသူတွေနဲ့ရရှိတပ်မိသားစုဝင်တချို့ဟာမိသားစုဝင်တွေရှိရာနေရာတွေနဲ့တိုက်ပွဲတွေမရှိရနေပြီးတော့ပါဝင်မျိုးကြီးတွေကိုပြောင်းရွှေ့သွားကြတယ်လို့တပ်မိသားစုဝင်တူကလည်းပြောထားပါဗျ။ပြင်းဦးလေးမြို့နီးကိုကတ်လာတဲ့လက်လော့စီအခြေအနေနဲ့ပတ်သက်ပြီးစီဒီအမ်ပူကြီးစင်ရောပြောပြတာကဘာလို့လုံလုံခက်ခက်ဖြစ်တာလဲဆိုတော့လာရှုကပြေးလာတဲ့အဖွဲတွေဟိုမန္တန်တာတို့ကမှားလိုက်တယ်တဲ့ပြေးသွားကြမှာလဲဆိုမင်းမျိုးစေးကူမင်းမျိုးစေးကူဆိုလွတ်ပေးနေရပါတော့လွတ်ပေးနေရမင်းစေးကူမယ်ဆိုရင်မင်းမျိုးမသွားနဲ့တဲ့မင်းမျိုးသူတို့စင်းလာဖို့ရှိတယ်တဲ့စေးကူမဆိုနေပြည်တော်ထီပြေးဆိုပြီးတော့နေပြည်တော်ထီသွားဆိုပြီးပြောလိုက်တာပြောလိုက်တော့အဲ့မှာသူတို့အချင်းချင်းလက်တို့ပြီးပြေးတော့တာပေါ့ငါကူကမှဆရာလည်းပြေးကျင်နေကြတာလေစစ်ကောင်စီအနေနဲ့တက်မိသားစုတွေရွှေပြောင်းတာကိုကူညီပေးတာမရှိသလိုတားမြစ်တာလည်းမရှိဘူးလို့တက်တဲ့ရင်းမြစ်ထံကနေစုံစမ်းသိရှိရပါတယ်။လက်ရှိမှာပြည်ဦးလေးမျိုးတွေကနေရာတချို့မှာဈေးဆိုင်တွေပိတ်ထားကြပြီးမျိုးတွင်းမျိုးပြင်6ကတ်တိတ်ဆိတ်သွားတယ်လို့သိရပါတယ်။ပြည်ဦးလေးထွက်ဝဲဝင်စစ်စေးကိကစပြီးပြည်ဦးလေးနောင်ချိုမျိုးနှမျိုးအဝင်ထွက်ကိုလည်းဩဂုတ်လ9ရက်နေ့ကစကပိတ်လိုက်တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။